ိဆိုတဲ့အရာကဘာလဲဟောအရှင်းအာယုံအရှင်းအာယုံတို့ရဲ့ဝင်ထွက်သွားလာရာတကားပေါင်းလို့ပြောတာတွာရလို့သုံးတာကိုအာယုံတို့ရဲ့ဝင်ထွက်သွားလာရာတကားဖြစ်လို့တွာရလို့ခေါ်တာစက်ခုတွာရဟောသောတာတွာရခန္ဓာတွာရစိမ်ဝတွာရခាយတွာရသူအကယ်၍အဲ့ဒီဟာတွေသူဆိုင်ရာဆိုင်ရာအလုပ်တွေကိုသူတို့အကြည့်အားကောင်းနေမယ်ဆိုလုံနေကြတယ်မျိုးစီကဘာလဲဆိုအရှင်းအာယုံကိုဆွဲယူတယ်လက်ခံတယ်မျိုးစီအကြည့်ကဘာလဲဆိုဟိုးမျိုးစီအကြည့်ပုံမှာအရှင်းအာယုံတွေကြာရောက်လာတဲ့အခါကျတော့ညီစိမ်အော်ဖြစ်ခွင့်ရတယ်ရုံနဲ့နန်ဆက်ဆက်သွားပြီဘာနဲ့ဘာဆက်ဆက်သွားလဲဟာမျက်စိအကြည့်ပေါ်မှာအရှင်းအာယုံလေးကြာရောက်လိုက်တယ်မျက်စိအကြည့်အားကောင်းလဲဆိုရင်ဘာစိတ်ဖြစ်ခွင့်ရညီစိမ်ဟောကြည့်ရုံနှစ်ခုပေါင်းတော့နန်တစ်ခုဖြစ်တယ်ရှင်းတယ်နော်ဒါဆိုရင်မျက်စိဒီဘာအလုံးလုံးတယ်လဲဆိုရင်မြင်တဲ့အလုံးကိုလောက်တယ်ပေါင်းမြင်တာလေအရှင်းအာယုံကိုမြင်ချင်းအလုံးလောက်တယ်နောက်တစ်ခုကဘာကိုထုတ်လုပ်ပေးတယ်လဲဆိုမြင်သည့်စိတ်ထုတ်လုပ်ပေးတယ်ဘာစိတ်ကိုထုတ်လုပ်ပေးတယ်ဟာတော့ဆိုလို့ရှိရင်အရှင်းအာယုံကိုလက်ခံထားတယ်မြင်သည့်စိတ်ကိုထုတ်လုပ်ပေးတယ်ပေါ့အော်ဒါကမျက်စိရဲ့အလုံးနောက်တစ်ခုကဘာလဲဆိုနားအလုံးဘာလုပ်ပါလဲနာအလုတ်ကနာအချီကဘာအလုတ်လုတ်ပေးတတ်တာလဲဆိုအတ္တအာယုံကိုလက်ခံထားတယ်ဇာတိစိတ်ကိုဖြစ်ပေါ်စေတယ်အတ္တအာယုံကိုဇာတိစိတ်ကိုဖတ်သူအလုတ်နှလုတ်လုတ်တယ်ပေါ့ဒါပေမဲ့အဲ့ဒီနာတိမျက်စိလိုမြင်ချင်းအလုတ်ကိုလုတ်နိုင်တယ်ဆွာအရှိရလားဒါဆိုမျက်စိကမျက်စိအလုတ်ပဲပေါ့နာဟာနာအလုတ်ပဲပေါ့အဲ့ကဲနှာခေါင်းနှခေါင်းဆိုတဲ့စိန်ဝါပတ္တာလေးပေါ့နှခေါင်းကြီးအဲ့ဒီနှခေါင်းကြီးကဘာလို့လှုပ်တတ်တယ်လဲဆိုအနံ့ကိုခံယူတတ်ခြင်းအလုတ်လှုပ်တတ်တယ်နောက်ပြီးတော့မှနံနဲ့စိတ်ကိုမွေးထုတ်ပေးတတ်တယ်သူ့အလုတ်သူ့အလုတ်သူ့အလုတ်ဒါပေမဲ့မျက်စိလို့မြင်တတ်ရဲ့လားနားလို့ကြားတတ်ရဲ့လားသူ့အလုတ်ကဘာလဲနံခြင်းအနံ့ကိုခံယူခြင်းအလုတ်နံသည့်စိတ်ကိုဖြစ်ပေါ်စီခြင်းအလောဟောသူ့အလုပ်သူလုပ်နေကြတာပဲတို့တတူရအကားမလို့ငါဟာသူ့ဟာထင်းနေတာငါဟာဆိုဟေးမျက်စိရနန်လိုက်စမ်းဒီလိုရမှာပေါ့မျက်စိနန်လိုက်စမ်းဟာမျက်စိနဲ့နန်းကြည့်စမ်းအရာဝတ္ထုတစ်ခုမျက်စိနဲ့နန်းကြည့်လို့ရမှာလားဟာအရာတစ်ခုအရာဝတ္ထုတစ်ခုကိုအနားနဲ့နန်းကြည့်လို့ရမှာလားအနံ့ခံနေဆိုတာနားအလုပ်မဟုတ်ဘူးမျက်စိအလုပ်မဟုတ်ဘူးမျက်စိနဲ့နားနဲ့မြင်ချင်းကြားချင်းအလုပ်ပဲလုပ်တာဟဲ့နာနဲ့အလုတ်ဆိုတာဘယ်သူပဲလောက်တာလဲအနံ့ခံချင်းအလုတ်ကနာနဲ့ဩနာခေါင်းကပဲလောက်တယ်နောက်ရှာကိုကြည့်ရှာဆိုတာအယတာကိုခံယူချင်းအလုတ်စာတီစိတ်ကိုထုတ်လုတ်ပေးချင်းအလုတ်နှလုံးလောက်တာနော်အယတာဆိုတာတခြားလားယုတ်လားရှာအကြည့်ဆိုတာတခြားလားယုတ်လားအဲ့ဒီယုတ်နှစ်ခုတိုက်တော့ဘာစိတ်ဖြစ်စားစိတ်ဖြစ်တယ်။ရှာအကြည်မှမရှိရင်စားစိတ်ဖြစ်เสียအကြောင်း။ဒါဆိုအကြောင်းတစ်ခုပေါင်းမှအကျိုးတစ်ခုဖြစ်တယ်ပေါ့။မရှင်းလို့ရှင်းတယ်လေ။မတိဝီတေဇောဝါယောတွေအညီညီမြတ်မြတ်ဖြစ်နေဒီအကြည်တက်တွေအားကောင်း။အဲ့ဒါကြောင့်မလို့ကြည်တခါတည်းအညာပစာဖြစ်တယ်။စားလို့မကောင်းဘူး။ရှူလား။ဘာလို့ပစာပြည့်တာလဲလို့မေးရင်ပထဝီအာဘောတွေကလွန်းနေတီဇောနဲ့ဝါယောတွေမဲနေတာပုံလို့ထားတဲ့အရာကိုဒီဇောနဲ့ဝါယောကအစွမ်းကုန်မဖြတ်ချနိုင်ဘူးဒါကြောင့်မလို့အကြည်တက်တွေပြည့်နေတာအကြည်တက်အားကောင်းဆိုတာဒီဇောအားကောင်းမှာအကြည်တက်အားကောင်းမှာရှင်းလားအဲ့ကြောင့်စာမကောင်းဝဲတော်လုံးမကောင်းအရသာမရှိဒီဘုန်းကြီးဆိုမနေ့ကကတိကတာအောင်စာအော်အတွင်းနဲ့ဒါပထဝီနဲ့အဘောနဲ့မြားနေတာပဲမြားသလားမမေးနဲ့အဘောကတနေ့တစ်ခါ6ခါသွားမလိုက်တယ်အဘောကမြားလုံးလုံး6ခါကြီးသွားမလိုက်တယ်6ခါကြီးသွားမလိုက်တော့အဲ့ဒီမှာဘာဖြစ်လဲဆိုလိုအပ်တဲ့ဟာဥပမာအရှင်မပြေတော့ဘောနော်အဲ့လိုမျိုးလိုအပ်ချက်နဲ့ထဲထားတာနဲ့ထွက်သွားတာနဲ့မကိုက်ဘူးဘော
မကက်ရင်ဘာဖြစ်လာလဲ။ကျမကြီးမကောင်းဘူးဒီလူဖြစ်လာတာပဲ။ကဲကောင်းပါပြီတို့တို့ကောင်းအောင်တို့။အဲ့ဒီကနေခန္ဓာကိုယ်အကြည့်ကိုယ်အကြည့်ကောင်းရင်အဲ့လိုကောင်းတာဟဲ့။စရှိတရားချင်းသဘောပေါက်တယ်နော်။တခုကြည့်အားလုံးသိကိုယ်အကြည့်ကဘာလဲဆိုတော့အထီးအတွေ့အာယုံကိုဖန်ယူထားပေးတယ်။ထီးသည့်စိတ်ကိုဖြစ်ပေါ်စေတယ်။ရှင်းသလားဟဲ့။ဒါဆိုရင်သူ့အလုပ်သူလုပ်နေကြတာပဲကိုနဲ့ဘာမှမဆိုင်ဘူးမျက်စိသည်မြင်ချင်းအလုပ်လုပ်တယ်နားသည်ကြားချင်းလုပ်တယ်ဟာနှာခေါင်းသည်နာချင်းလုပ်လုပ်တယ်ရှားသည်အကူသည်ထိတွေ့ချင်းလုပ်လုပ်တယ်အစတရားဖြစ်ပေါ့တိုက်ရိုက်ပေါ့တကယ်လောက်တာတော့စိတ်တွေကလောက်တာပဲပေါ့နော်တိုးတော့စိတ်ကိုဘယ်သူကမွေးထုတ်ပေးသလဲဆိုဒီအခုအကြည့်ပါသနာ၅ခုကနေထုတ်လုပ်ပေးတာပါဒရငါခုကမျက်စိအကြည့်ကနေဘာထုတ်လုပ်ပေးတယ်မြင်စိတ်ကိုထုတ်လုပ်နားအကြည့်ကနှာခေါင်းအကြည့်ကရှားအကြည့်ကကိုယ်အကြည့်ကဟတ်တဲ့ဝတ္ထုကြတော့မနှောဝိမ့်နေအဲ့ဒါကိုထုတ်လုပ်ပေးတာအဓိကတော့မျက်စိနားနှာခေါင်းရှာမှာပေါ်လာတဲ့မြင်စိတ်ကြားစိတ်နံစိတ်စားစိတ်မန္တမြဟာအာလုံးတွေဘသူ့ကိုအဓိကပို့ဆောင်ပေးရသလဲဆိုဟတ်တဲ့ဝတ္ထုပါတယ်ရောဟာတရားဝတ္ထုနှလုံးသွေးအကြည့်အဲ့ဒီနှလုံးသွေးအကြည့်ပေါ်မှာအတိတ်ကမိတွေ့ပြီးဖြစ်နေတာကမနောဝိညာဉ်ဘာဝိညာဉ်မလဲဟဲ့မနောဝိညာဉ်ဆိုတော့တိကမြတ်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 သဘောလေးကိုပြောတာဟုတ်ပါပါညာညာတိတယ်ဆိုတာကစောဖြစ်သွားပြီအဲ့တော့ယူယူလေးတိတယ်မနောဝိညာဉ်ကတိကမြတ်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 အဲ့ဒီအထီးကြောင့်အဲ့ဒီကိုဘာတွေကပုတ်လွတ်သွားသလဲဆိုစောစောနာတုံးကမြင်ကြာနာစာထိတွေ့အေးအမြင်ကြာနာစာထိတွေ့ကနေပြီးတော့မြင်စိကြာစိနာစိစာစိထိတွေ့စိအဲ့ဒါတွေကအကုန်လုံးမနှောဝိညာဉ်ကိုတည်င်းပို့ရပါတယ်ဗျာကျုပ်ဒီအာယုန်တွေဒီလိုခံယူလာပါတယ်ခင်ဗျားကိုတင်ပြမယ်ဟာတင်ပြတဲ့အခါကျတော့ဒီမနှောဝိညာဉ်ထဲရောက်ကြတော့ယူယူအတိမဟုတ်ဘူးမြင်ကမြတင်သိတော့မဟုတ်ဘာမြင်လိုက်တယ်ဟောမနှောအတိတာနောက်ပြီးတော့မနှောအပ်သိလိုက်တာအဲ့ဒီမှာမြင်တာတော့ယူယူလေးပဲမြင်စိတ်ပဲဖြစ်လိုက်ရမယ်အခုမြင်စိတ်မဟုတ်ပဲနဲ့မြင်ကံမြလေးမဟုတ်ပဲနဲ့ဒါရောချပဲမိမပဲခလေးပဲလူကြီးပဲလို့တိသွားတာကမနှောဝင်ရင်ကတိတာဟောနောက်ပြီးတော့မှချားတဲ့အတန်အတန်အချားတဲ့အတန်ကိုချားကံမြလေးတိရမယ်သို့တော်လေချားကံမြမဟုတ်ဘာအတန်ညာအတန်ဟိုအတန်ဒီအတန်လို့ဖြစ်တော့လားဖြစ်သွားတဲ့အချိန်ဘာအတန်ညာအတန်လို့ဖြစ်သွားတဲ့အနေအထားဒီအဲ့ဒါမနှောအတိဖြစ်သွားပြီသဘောပေါက်တယ်နော်နာနေစွန်းနှာခေါင်းအဲ့ဒီမှာနာန်တိပဲဖြစ်ရမယ်နာန်တိတင်မဖြစ်ပဲနဲ့ဘာနာညာနာလို့တိသွားတာကမနှောတိသွားတာဒါဆိုရင်အဲ့ဒီမှာဟိုမနှောဝင်တောတဝင်နေကာဏဝင်နေစက်ခုဝင်နေတောတဝင်နေကာဏဝင်နေရဲ့မနှောဝင်နေအဲ့လိုဖြစ်သွားတာပေါ့နော်ဒါကြောင့်မလို့ပဋ္ဌာန်းသေးနာတော်မှာလာနေလေပဋ္ဌာန်းတို့သူတော်ကောင်းရုပ်ပြီးပြီ။အိုစက္ခုဝိညာဏအဘာဘာဘာတဲ့အဲရူပယတနာစက္ခုဝိညာဏဓာတုယသောတာယတနာခန္ဓာဝိညာဏဓာတုယရတ္တယတနာစိဉ္ဝဝိညာဏဓာတုယထပါတော့ထပါတော့။အိုဖုတ္တဘယတနာကာယဝိညာဏဓာတုယအိုတန်တမယုတ်တကနိသဓမ္မနာအာရမဏပိစီနပိစီရောလို့တခုစီတခုစီမလာဘူးလား။ဧဒီမနောဝိညာဉ်ကြတော့သက္ခာယတနာသောတာယတနာခန္ဓာယတနာစိဉ္ဝယတနာကာယယတနာအဲမနယတနာကာနကာယယတနာမနောဝိညာဏဓာတုယတန်တမယုတ်ကနိသဓမ္မနာအာရမဏပိစီနပိစီယောပဋ္ဌံဒေသနာတော်နဲ့လာကြိုက်နေတဲ့ကြည့်ဘုရားခေါ်တဲ့ဒေသနာတော်ဒီမကင်ရှစ်ပါးအတိုင်းချင်းဇာတ္တိဖြစ်စီမတ္တတိဖြစ်စီပဋ္ဌံနေရောပဋိစ္စသမုပ္ပါဒရောအကုန်လုံးပါဝင်သွားတာလေရှင်းရလားအခုဆိုဘာလို့လဲဆိုအဲ့ဒီမြင်းစီနန်းမြင်းတိဈာတိနန်းတိစမ်းတိထိတိဆိုတဲ့အရာတွေဟာတော့အဆုံးကြတော့ဘယ်မှာပေါင်းဆုံးလဲမနောဝိညာဉ်မှာပေါင်းဆုံးတယ်ဒါဆိုရင်တုတ္တရကောင်းတော့ပေါင်းတော့စိတ်တဏှုပတနာရှုတယ်ဆိုရင်မနောဝိညာဉ်ရှုရမယ်ပေါ့ဘယ်မှာရှုရမလဲဟာမနောဝိညာဉ်ဆိုတာအဲ့ဘာလို့ဆိုတိကမြဘယ်လိုပဲလဲဟာတိကမြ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 ကဲအဲ့ဒီမှာရုပ်ကိုရှုတဲ့ပုဂ္ဂိုလ်ဒီပထဝီတေဇောဝါယောအာဘောတတိလေးပါကိုရှုရမယ်။ဘာရှုရမလဲ။ဟာစိတ်ကိုရှုတဲ့ပုဂ္ဂိုလ်မနောဝိညာဉ်ကိုအဓိကထားပြီးရှုရမယ်။အဲ့ဒါကြောင့်ဟာတရားဝတ္ထုပေါ်မှာဒီဖုန်ကြီးပြောတဲ့ဟာအခုလှုပ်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 လို့ရှုခိုင်းတာတခြားမဟုတ်ဘူး။ Then not just any the လှုပ်လှုပ်ကတတ်တတ်တတိကတတ်တတ်ပြင်တူပြင်တူပြင်တူကွဲလာ။ကွဲလာတဲ့အခါကျတော့ဒီလှုပ်လှုပ်ကိုရှုတော့တာမဟုတ်ဘူး။
တလုံးလုံးကိုအကြောင်းခံပြီးတတိတိကိုဖမ်းယူတာအဲ့ဒီတတိတိကိုရှုနေတာမနှောဝင်နေကိုရှုတာအဲ့ဒီမနှောဝင်နေမှာအာတိကမြတ်တိကမြတ်တိကမြတ်အဲ့ဒါတိပြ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 ရှိဦးတာဗောအာယုန်တွေကရက်ခတ်လိုက်မနှောဝင်နေမှာအချိန်နဲ့တက်တက်သွားလိုက်မှာအဲ့တော့တိပြတိပြရှုရတယ်ရေနားထောင်ကောင်းအောင်လို့ခေါ်တာမဟုတ်ဘူးနားလေအောင်သဘောပေါက်အောင်ရှင်းပြတာအေးအဲ့ဒါကြောင့်အခုပြောတာသဘောပေါက်တယ်နော်ကဲကောင်းပြီအဲ့ဒါဆိုရင်ဒီစိတ်ရုပ်ကိုရှုတဲ့လူဟာဘာတွေရှုကြမလဲဆိုတဲ့အခါပထဝီအာဘောတေဇောဝါယောသူ့အလုံးလုံးနေချတဲ့ပုံစံကိုသိအောင်ခဲခါရမယ်နော်။ဘာပြောက်ဖို့လဲဆိုအဒပြောက်ဖို့ဘာပြောက်ဖို့လဲညာအတွက်နေရရဖို့ကိလေသာကိုဖယ်ရှင်းနိုင်ဖို့နော်။ကဲစိတ်ကိုရှုတဲ့ပုဂ္ဂိုလ်ကြတော့တိပြဲမနှောဝိညာဉ်ကိုရှုရမယ်ဘယ်လိုရှုရမလဲတိပြဲလို့ရှုရမှာပေါ့နော်။ရှုဖာမြိုင်းသိလာမှာပေါ့ခုချက်ချင်းတော့ဘလို့မသိနိုင်ဘူးเนาะအဲ့ဒါတော့နားလည်မယ်ရှုဖာမြိုင်းရက်ကနေလာကနေလာပေါင်းများစွာကြားလာတဲ့အခါကျတော့ပိန်ပိန်နေနေရှုနိုင်ပါလိမ့်မယ်ကဲအဲ့ဒါကြောင့်အတိပြတ်တိပြတ်ဆိုတဲ့ဟာတခြားလာအဲ့ဒါဟာဖြစ်ချင်းပြချင်းသဘောလိုက်ဖြစ်ချင်းပြချင်းကဘာသစ္စာသိတာကဘာသစ္စာသိတာကဘာသစ္စာနောင်ခန္ဓာမလာတာကဘာသစ္စာဒီကဲသစ္စာလေးချက်တည်းနဲ့တည်းမှသာလင်းသန္တရာဖို့အတွင်းကလုတ်ကင်းမှဖြစ်တဲ့အတွက်မမိတ်မလျော့မပေါ့မဆသောသတိတရားလက်ကင်ထားပြီးတော့ထက်ထက်သန်သန်တက်တက်ကြွကြွနုနုကြွကြွအာပါတရားထက်ထက်သန်သန်တက်တက်ကြွကြွနုနုကြွကြွအာပါတရားစိတ်ပါလက်ပါဆွဲဆွဲမြဲမြဲကျင့်ကြံကြိုးစားပွားများအားထုတ်နေကြပါစေကုန်သတည်း